来လာသည်来လာသည်去သွားသည်去သွားသည်进ဝင်သည်进ဝင်သည်出ထွက်သည်出ထွက်သည်开ဖွင့်သည်开ဖွင့်သည်关闭သည်关闭သည်走လမ်းလျှောက်သည်走လမ်းလျှောက်သည်坐ထိုင်သည်坐ထိုင်သည်ထွေးသွန်းသည်ထွေးသွန်းသည်လှဆွဲသည်လှဆွဲသည်跳ခုန်သည်跳ခုန်သည်站မတ်တက်ရက်သည်站မတ်တက်ရက်သည်跪ဒူးထောက်သည်跪ဒူးထောက်သည်蹲စောင့်ကြောင့်ထိုင်သည်蹲စောင့်ကြောင့်ထိုင်သည်爬တွားတွားသည်爬တွားတွားသည်跑ပြေးသည်跑ပြေးသည်躺လဲလျောင်းသည်躺လဲလျောင်းသည်ပေးကြောပူးသည်ပေးကြောပူးသည်ရောက်ကိုက်သည်ရောက်ကိုက်သည်နာယူသည်နာယူသည်ရမ်းလွတ်ပစ်သည်ရမ်းလွတ်ပစ်သည်摸不得သည်走出去走出去လမ်းလျှောက်ထွက်သွားတယ်跑进来跑进来အထဲကိုပြေးဝင်လာတယ်爬上去爬上去爬ဆိုတာတစ်ပင်တက်တာမျိုးအမြင့်တက်တာမျိုးကိုပြောတာပါဒါကြောင့်上去နဲ့တွဲတာပိုကောင်းပါတယ်上ဆိုတာအပေါ်ကိုပြောပါတယ်跳下来跳下来ခုန်ဆင်းလာသည်跳ဆိုတာအောက်ကိုခုန်ချတာမျိုးကိုပြောတာပါဒါကြောင့်下来နဲ့တွဲတဲ့ဟာပိုကောင်းပါတယ်下ဆိုတာအောက်ကိုပြောပါတယ်